video wa indi me wa ra find and replace ba no le microsoft wa ya find and replace ne ba ka ba tu wa di le ba no ba ka te pya ba no find ni me ra ba khu the li me phle ti de ba ba no ka ba kwa ba no our find and replace ne wa ra le home tab tin ya wa ra le editing group tin ya no ka wa le find ka ba ka le le find find so ra wa ne head hola ba no find ne ba ka khu li me phle ba no wa thola peta search pouting on the play yellow okay but who live in the middle of the hook of video v-i-d-o video okay but who got videos away he was a slab on only a boy on one us land you have a hula to a resist new hobble video native a hobble so video the epic keep young gilet a gap a limit of honor so up and we count a block on a ဒီတော့ကလေးဝါပါနော်ပြန်လူပြောင်းတပ်လေရင်းဆိုရင်ကကြီးပါနော်ဟိုခော့ပလေညာဆိုတော့ဟိုအလောဒီတော့ ਨੇ ပတထီပါပြည်တင်ညာဘတ်တနော်ဘလူခုကိုဒေတီပါနော်အဲ့ဒါပြမင်း chain gear နေပြမင်း to replace နေနေပါနော်ကဲပြမင်း to replace ဆိုရင်အပကထားတော့ box ပို့တခါဆိုတော့ကဲ video အလောနေပကတဲ့နူကိုခါတော့ limit player ကပါနော် audio တေး movie တေး short movie short video paper တော့မတလာနေပြောင်းနေပါတော့အဲကဲပြောင်း audio ပါနော် audio ကဲပြင်ပြောင်း audio ဆိုရင်ကဲ video လောနေကဲလော audio ခက်လက်လောပါနော်ဆိုတော့ပြင်စီ place ဆို replace ဆိုရင်ဘယ်နေကပြောင်းအမယ်ညာတခါလောကဲပြင်ပြောင်း replace all ဆိုရင်ကဲလက်ခက်လက်ကြီးရှာကဲပြောင်းမညာတမီးဘယ်ပါပြင်တော့ခုထဲလေးအကားပါဆိုလဲပုံကွာဒီပါနော် next find next ဟိုထဲနေလေးအကားပါအဖြစ်ရပါနော်ကဲဘယ်တော့ပြောင်းခလက်ကကျေးဇူးအစီအရ replace all အဲ့ဒါ all damn နေပါတော့ we made a replacement ဆိုတော့ hop လဲဆိုတော့ change ရတော့ဘူးပါနော်အဲ့ဒါဆိုတော့ okay ဆိုတော့ close ဟာဆိုတော့ပြင်နေတာပကွာနေ video နဲ့တိုးလာပါကဲလို video လောနေကဲလို audio ခက်လိုက်ရပါနော်ဆိုတော့ပြင်မဲ့ခြေခုက video ဆိုရင်ပတ်တတိလဲပါ via ကဲပြင်ခွဲ video ဆိုရင်အဲ့တိုးလဲပါ data လဲပြောင်းတာ no match ပါနော်တိုးလဲပါဆက်video alone ပြင်မဲ့ခြေပြောင်းကြည့် audio ဆိုရင်ဒီအဲဟိုအဲအဝဲနေခတိဝရခေါပလေဒါကကမာရာဆက်လက်လေးဖောက်ကတည်းကနော်ဆိုတော့ဒီနေ့ video ဆိုမြင်တာ final replace ရေကြတော့နော်တက်ပြီတော့မလား